ဟုတ်ကဲ့အားလုံးပဲမင်္ဂလာပါဂုံးဖလောမှာပြန်လဲကြိုဆိုလိုက်ပါတယ်ဆိုတော့ဒီကနေ့ကတော့ကျွန်တော်တို့ကတော့ခင်ဗျားတို့မမိသေးလားတော့မသိဘူးကျွန်တော်လွန်ခဲ့တဲ့အဲ့လိုဗီဒီယိုနှစ်ခုအရှိရပါတော့ကျွန်တော်ပြောခဲ့ခင်ဗျားတို့ကျွန်တော်အချက်အဲ့လိုတစ်ခုခုချပြစရာရှိတယ်ကျွန်တော်အရာတစ်ခုနဲ့ပတ်သက်ပြီးအဲ့လိုအလုပ်လုပ်နေရဆိုတာနဲ့ပတ်သက်ပြီးကျွန်တော်ခင်ဗျားတို့ပြောခဲ့သေးတယ်ပေါ့နော်ဆိုတော့အဲ့ဒီချပြမဲ့ဟာတော့အခုကျွန်တော်တို့ finally ကျွန်တော်ချပြပေးမှာဖြစ်ပါတယ်ဆိုတော့အဲ့ဒါတော့ဘာလဲဆိုလို့ရှိရင်ကျွန်တော်အခုဒီ America မှာပေါ့နော်ဒီ Vermont State မှာဒီ Winooski ရဲ့ downtown မှာကျွန်တော် Indian restaurant ကိုကျွန်တော်ဖွင့်ထားတာဖြစ်ပါတယ်ဆိုတော့ဒါတော့ downtown မှာပေါ့နော်ဆိုတော့ Indian restaurant ဖွင့်ထားပါတယ်ဆိုတော့ဆိုင်နာမည်တော့ Tikka House ဆိုပြီးတော့ကျွန်တော်ဖွင့်ထားတာပေါ့နော်ဆိုတော့ဒါပါ Tikka House Indian cuisine ပါဆိုတော့ကျွန်တော်အထက်သွားပြီးကြည့်အောင်ကျွန်တော်တို့ဘာတွေရှိလဲဘယ်လိုတွေရှိလဲဆိုပြီးကျွန်တော်အထက်သွားပြီးကြည့်အောင်ပေါ့နော်ဆိုတော့ဒီနေ့ကျွန်တော်ခင်ဗျားတို့ကျွန်တော်ရဲ့ဆိုင်ရဲ့ tour လုပ်ပေးမှာဖြစ်ပါတယ်ဆိုတော့ကျွန်တော် let's go ပါသွားရအောင်ဆိုတော့ဒါတော့ကျွန်တော်တို့ဆိုင်ထဲဝင်လာရင်တော့အခုလိုမျိုးတွေ့ရပါတယ်ဆိုတော့ဒါတော့ကျွန်တော်တို့မကြခင်က decoration တွေလုပ်ထားပါတော့ဒီမီးတွေဘာတွေအများတွေအကုန်လုံးကျွန်တော် decoration လုပ်ထားဖြစ်ပါတယ်ဒါတော့ဆိုင်ကတော့အဲ့လိုရှိပါတယ်ဒါတော့အများကြီးအဲ့လို group တွေလာထိုင်အဲ့မှာထိုင်နေနည်းနည်းပါတော့ဒီမှာထိုင်နေပေါ့ဗျာလူတွေကတော့ဒီနေရာမှာထိုင်ရတာကြိုက်ကြပါဆို view ကြည့်လို့ရတယ်ဆိုတော့ပဲချင်းဆိုတော့ဒီမျိုးရှိတယ်ပြီးဒါကတော့ကျွန်တော်ဘားပေါ့ဗျာဒါပေမဲ့ဘားကကျွန်တော်တို့မလုပ်ရသေးဘူး license မယူရသေးဘူးဆိုတော့ဒါကျွန်တော်တို့နောက်မှထည့်မှာပေါ့ဒါတော့ဘားပါဒါတော့ထိုင်ကုန်ပါဗျာကျွန်တော်ဒါအောက်တော့အပြင်မှာထားဖို့အတွက်ဒါ setup လုပ်နေအောင်မပြီးသေးဘူးနောက်ထပ်တစ်ခုံကျန်နေခုံက3ခုံပေါ့ဒါလည်းဘားနေရတယ်ကျွန်တော်တန့်ရှင်းလို့မပြီးသေးပါဘူးကျွန်တော်ရတဲ့ခဏဖားရထားတာပါဆိုအဓိကတော့ကျွန်တော်ဒေါ်လောစီတော့ဒီဘက် channel တော့တိတ် use မလုပ်ဘူးအဓိကဒီဘက် channel ပေါ့နော် beer တွေဘာတွေအရက်တွေ alcohol တွေဒါမှဒီဘက် channel use လုပ်ဖြစ်ဖို့များတယ်ပေါ့နော်ဒီနေရာတွေကဆိုတော့ကျွန်တော်တို့ဒါတော့ဆိုင်မှာပြီးရင်ဒီကြားထဲတွန့်ရင်ဒီမှာအင်တာနှလုံးရှိတယ်ပေါ့နော်ဒီမှာအင်တာနှစ်ခုရှိတယ်တစ်ခုပြီးဟိုဘက် channel မှာလည်းခုနအဲ့ဒီဟိုဟာရဲ့ဘေးမှာလည်းအင်တာတစ်လုံးရှိတယ်ပေါ့နော်ဆိုတော့ဒီမှာလည်းအင်တာတစ်လုံးရှိတယ်စုစုပေါင်းဒီမှာအင်တာ3လုံးတောင်ရှိတယ်ဒီဆိုင်မှာဆိုတော့ကျွန်တော် kitchen နဲ့တွားရအောင်ပါ kitchen ကနည်းနည်းလေးကျွန်တော်ဆရာသမားပါလဲchef မိုးလုံးနေပါနောက်တစ်ယောက်ဘယ်ကျွန်တော်က chef တွေပါတယ် prepare လုပ်ဆရာတွေသူတို့လုပ်နေဖြစ်ပါတယ်ဆိုတော့မနောက်ရှက်ဘူးပင်ဒီအောက်မှာ basement တစ်ခုရှိတယ်ဒီမှာအမိုက်တွေအကုန်လုံးပြစ်ထားတာညချင် clean လုပ်ရမယ်ဒါတွေဆိုတော့ဒါကတော့ကျွန်တော်တို့ရဲ့ဆိုင်လေးဖြစ်ပါတယ်အခုကျွန်တော်ပြတာတော့ဘောနော်ဆိုတော့ကျွန်တော်ကဘာပြောချင်တာလဲဆိုရင်အဓိကတော့လူငယ်တွေပေါ့ဗျာလူငယ်တွေသိရမလားအဓိကဘယ်လိုလဲဆိုရင်အသက်အရွယ်နဲ့မဆိုင်ဘူးဗျာသိရမလားကိုယ့်ရဲ့အတွေးခေါ်ပဲကိုကအသက်ကြီးပေမဲ့အတွေးကအသက်ရောမဖြစ်ဘူးဆိုရင်အဲ့ဒါဘယ်တော့မှမဖြစ်မှာမဟုတ်ဘူးဆိုတော့အရေးကြီးကလူငယ်တွေကျွန်တော်အမေရိကရောက်တယ်နည်းနည်းလေးအဲ့လိုအချိန်တစ်ခုပေးသူများတွေစီလို့ကြိုးစားပတ်စံတွေကိုစုပြီးသွားလို့ရှိရင်ဒီစီးပွားရေးဘယ်လိုလုပ်မယ်ငါဘယ်မှာ invest လုပ်မယ်သိရမလားအဲ့လိုမျိုးတွေကိုအာယုံစိုက်ပြပါဆိုသူများစီမှာလောက်ရတဲ့ဘာတွေဆိုတာတိတ်ပြီးတော့ဘာဖြစ်တာမဟုတ်သိရမလားရေရှည်အတွက်ကလည်းဘာမှတိတ်ကောင်းတာမဟုတ်ဗျာဆိုတော့ဖြစ်နိုင်တယ်များတော့ကိုယ်အစားနဲ့ကိုယ်လုပ်ပါဆိုတော့ကျွန်တော်လည်းဒီဆိုင်ကိုမဖွင့်ခင်ကျွန်တော်လည်းစီးပွားရေးတခြားဟာတွေလည်းလုပ်ခဲ့ဘူးတယ်ဒါပေမဲ့အဆင်မပြေတာတွေသိရမလားဝါဖြစ်တရားဖြစ်ဝါအဆင်မပြေတရားအဆင်မပြေနဲ့နောက်ဆုံးတော့ကျွန်တော်ဒီဆိုင်ဖွင့်နိုင်ခဲ့တယ်ပေါ့နော်ဆိုတော့ကျွန်တော်အဲ့လောက်ထိဒီလိုမျိုးဆိုင်ကြီးကျွန်တော်ဒီလိုနေရာမှာဒီလိုဆိုင်ကြီးဖွင့်နိုင်မယ်လို့ကျွန်တော် expect တကယ်မလုပ်ခဲ့ဘူးပေါ့နော်အဲ့လောက်ထိဖြစ်မယ်လို့မတွေးထားခဲ့ဘူးဒါပေမဲ့ကျွန်တော်တွေးထားတဲ့အထက်ပို့ပြီးတော့ကောင်းတဲ့ဆိုင်ရခဲ့တယ်ကောင်းတဲ့နေရာမှာရခဲ့တော့ဘာပြောကောင်းတယ်ပေါ့ဗျာသိရမလားဆိုတော့ကျွန်တော်ဒီနေ့ဒါလေးပြောရင်းနဲ့ပဲလူငယ်တွေ motivation လုပ်ချင်ပါတယ်ကြိုးစားပါအကုန်လုံးဖြစ်နိုင်ပါတယ်သိရမလားတခုခုဟိုဟာဒီကအကြံလိုချင်တယ်တခုခုမေးစရာရှိတယ်ဆိုရင်လည်းကျွန်တော်လာပြီးတော့မေးလို့ရပါတယ်ကျွန်တော်ခင်ဗျားတို့ဖြည့်ပြီးသွားမှာဖြစ်ပါတယ်ဆိုတော့ဒီနေ့ကတော့တစ်လောင်းပါပဲဗျာအခုလိုမျိုးအဆုံးထိချိပဲအတွက်လည်းအားလုံးကျေးဇူးအများကြီးတင်ပါတယ်လို့ပြောရင်းနဲ့ပဲကျွန်တော်တို့အားလုံးနောက် vlog မှာပဲပြန်ပြီးတွေ့ကြရအောင်ဗျာအားလုံး see you ပါဗျာ KU ဆိုင်ကြပါ